အာနာသိမ့်မှုအလွန်၃နှစ်ပြည့်ကနေအချိန်မှာပြည်တွင်းစစ်ဆောင်ဦးရေဟာ၄သန်းကျော်ရှိလာပါတယ်ဒီပမာဏဟာနိုင်ငံလူဦးရေရဲ့9ရာခိုင်နှုန်းကျော်အထိရှိလာတာပါနိုင်ငံအနှံ့မြို့နယ်စုစုပေါင်းရဲ့69ရာခိုင်နှုန်းမှာတိုက်ပွဲတွေဖြစ်နေပါတယ်တိုက်ပွဲတွေကြေပြန့်လာတာနဲ့အမျှစစ်ဘေးဒုက္ခသည်တွေပိုများလာပါတယ်တွာလာခွင့်ကန့်သက်ခံရတာအပြင်တခြားအခက်အခဲတွေကြောင့်လည်းဆစ်ဆောင်ကြီးပုံများလာနိုင်ပါတယ်ဆစ်ဆောင်၄သန်းကျော်မှာ၃သိန်းကျော်ဟာဆစ်စင်ရေတစ်တုံညာနှစ်ခေါက်နောက်ပိုင်းတိုးလာတာဖြစ်ပါတယ်လူနေထူတတ်တဲ့မြို့နေလူလူနဲ့နေဆုံးနေရာတွေမှာပါတိုက်ပွဲတွေဖြစ်ခဲ့တာကြောင့်ဆစ်ဆောင်ဦးရေတွေပုံများလာပါတယ်လောက်ကင်မြူနာကမိုင်းတိုင်းတရ25စေဘေးဆောင်စခန်းမှာတော့ဆစ်ဆောင်ဦးရေ3000ဝဲဝင်းကျင်ရှိနေပါပြီဆစ်ဆောင်တွေအနေနဲ့ဝါဒေတာတွေထွက်ပြေးကြရတယ်လို့တရုတ်နိုင်ငံလည်းထွက်ပြေးတိတ်ဆောင်ရတာတွေရှိပါတယ်ဆစ်ဆောင်ဦးရေအများဆုံးရှိနေတဲ့စခိုင်းတိုင်းမှာဆစ်ဆောင်ဒုက္ခတွေပဲဆက်တိုးနေပါတယ်ဆစ်စင်ရေတစ်တုံညာနှစ်ခေါက်နောက်ပိုင်းစကိုင်းတိုင်းမှာဆစ်ဆောင်ဦးရေတသိန်း2000ကျော်တိုးလာပါတယ်။ဒါဟာဆစ်စင်ရေတစ်တုံညာနှစ်ခေါက်နောက်ပိုင်းရှမ်းပြည်နယ်မှာတိုးလာတဲ့ဆစ်ဆောင်ဦးရေ9300ကျော်တက်ပုံများနေတာပါ။ရခိုင်မှာလည်းတကြော့ပြန်စပွဲတွေကြောင့်မြို့နယ်လူလူပါဆစ်ဆောင်နေရပါတယ်။ဒါအပြင်ဆစ်ကောင်စီကကုန်းလန်းရေလန်းတွေကိုပိတ်ဆို့ထားလို့စားဝတ်နေရေးလည်းခက်ခဲနေပါတယ်။ရအောင်မှာဆိုရင်ဆစ်ဆောင်တွေဟာစီသိမ့်ပြီးလေခွန်းတွေကစပန်နံတွေကိုကောက်သိမ်းကောက်ပြီးစားဝတ်နေရေးအတွက်ဖြည့်ရှင်းရတဲ့အဆင့်ထိဖြစ်လာနေပါတယ်နိုင်ငံတကာအဖွဲ့အစည်းတွေရဲ့အကူအညီပေးရေးကိစ္စတွေလည်းပိတ်ပင်ခံရတာပြီးကြုံဦးမှာပါ UN အချာအနေနဲ့အခုနှစ်ဇန်နဝါရီလထဲမှာမြန်မာနိုင်ငံဆိုင်ရာလူသားချင်းစာနာမှုတုံ့ပြန်ရေးအစီအစဉ်တရက်ကိုထုတ်ပြန်ခဲ့ပါတယ်။ဒီအစီအစဉ်မှာဆစ်ဆောင်၄သန်းကျော်ကိုကူညီဖို့အမေရိကန်ဒေါ်လာ864သန်းတောင်းခံခဲ့ပါတယ်။ဒါ့ပေမဲ့အခုနှစ်အတွင်း UN OCHA ကမြန်မာနိုင်ငံမှာအသုံးပြုနိုင်ခဲ့တဲ့အကူအညီပမာဏဟာအမေရိကန်ဒေါ်လာ 32.6 သန်းပဲရှိခဲ့ပါတယ်။ဒါ့အပြင်မြန်မာနိုင်ငံမှာအကူအညီလိုအပ်နေသူပေါင်း78သန်းကျော်ရှိတယ်လို့ဖော်ပြထားပါတယ်။